ဗမာတမိုင်းမှာအင်္ဂလိပ်နယ်ချက်ကိုတော်လှန်ခဲ့သူဒါယာဝတီနယ်ကဆရာစံကိုကျိုးပေးတက်ခဲ့တဲ့နှစ်ရှိစေပြည့်အခမ်းအနားနိုဝင်ဘာလ28ရက်တနင်္လာနေ့မနေ့9နာရီကပြုလုပ်သွားခဲ့ပါတယ်။ကျမတို့ရဲ့အဖာကျမတို့ရဲ့ညံ့တဲ့တဘုံကြီးဆရာစံဟာကျမတို့အတွက်ဗမာနိုင်ငံအတွက်အင်မတန်လှပတဲ့ရာဇဝင်တစ်ခုကိုဒါယာဝတီနယ်မှာခြံသွားပေးခဲ့ပါတယ်။ဒါယာဝတီတိတိမင်္ဂလာဘုန်းတော်ကြီးကျောင်းမှာကျင်းပပြုလုပ်ခဲ့တာလည်းဖြစ်ပါတယ。ဘောင်းများစွာဟာအသက်ပေးခဲ့ကြပါလေ။ပြီးရဲ့အခါကျတော့အနစ်နာခံပြီးတော့ဒီကိုကျိုးမဖက်ဘူး။ဘင်္ဂါတော်တွေကိုဆုံးကတ်ခဲ့ပြီးဂလုံတက်မိသားစုဝင်မျိုးဆက်တွေတက်ရောက်လာကြပါတယ်။80အတွင်းမှာပထမအဆုံးအပြစ်ပါတာဖြစ်တဲ့တွင်တော်လိုင်းရင်မှာပါဝင်ဆင်နွှဲပေးကြတယ်။ငေါ့လောင်ကြီးများတဲ့ဘွားတပ်သားများအနေနဲ့ရောက်ရာဘုံဘွားတွေကျွန်တော်တို့ကစွမ်းဆောင်နေရဘူး။ဒါတို့အမှုမော်ဒနာများပြုရမယ်လို့လည်းကျွန်တော်တို့ချင်ပါတယ်။ဒီလိုပါတော့ပါခင်ဗျာ။ဒေသမားသဘုံဆရာဆန်အတွက်ဂုံပြုတ်ကြပြာရပွဲတွေလည်းပြုလုပ်ခဲ့ကြပါတယ်ကြပြာလေးရတော့မွေးခံထိုက်စေတဲ့ဆရာဆန်နေမြေတဲ့သေတတ်ခံရတဲ့မှတ်တိုင်ကြပြီးချက်ပြီးချမ်းမြချမ်းချမ်းထအောင်ကြည့်ရှာခံစားနှလုံးသားကခံရတဲ့အတိတ်ကိုမြောင်မိလေလေကုန်လူကုန်တိစားကုန်ကြောင့်မြေကျွန်လေသမားခေါင်းပါငတ်မော့ခေါ့ဝတ်စုပ်ပြဲမလုံလဲတော့စားစရာမရှိသဘာမရှိတာမရှိမရှိခြင်းများနဲ့ခင်းချင်းရုပ်ပြတော်မြေတလင်းမှာလေချင်မင်းရဲ့ဖနက်ခွာအောင်မှောက်ရဲ့လဲလို့မထနိုင်ကြလူမဟုတ်ပါသေးရဲ့လားလွန်ခဲ့တဲ့နှစ်ပေါင်း80ကျော်1930ဝန်းကျင်မှာအင်္ဂလိပ်လက်အောက်မြန်မာလေသမားတွေဟာအခွန်တုပ်အကျွေးထူတဲ့ဒဏ်ရီနဲ့ကြက်တဲနေတဲ့အတွေ့ဒဘုံတက်ဖွဲ့ပြီးတိုက်ခိုက်ခဲ့ကြတာပါကလုံးတတဦးဖိုးမောင်ရဲ့ရေကိုမြင်တယ်အားလုံးခုနှစ်ယောက်ကျမတို့ဖဲချုပ်ဖြတ်ပြီးတော့ကျမတို့ရဲ့မခန်းနာနာတဲ့ကြောက်တိုင်တွေကိုပဲရပြီနော်ရပြီရပြီဖြတ်လို့ရပါပြီဖြတ်လို့ရပါခင်ဗျာဟုတ်ကဲ့ခင်ဗျာဒါပေမဲ့အင်္ဂလိပ်စစ်တပ်ကချေမုန်းခဲ့လို့တနေ့ကြာမှာတူပန်နကဂလုနာရာဇာဘွဲ့ခံဆရာဆန်ကိုဖမ်းမိသွားပြီး1930ခုနိုဝင်ဘာလ28ရက်မှာမသေးမချင်းကျိုးပေးတက်ခဲ့တာနှစ်80ရှိသွားခဲ့ပါပြီကျွန်တော်မောင်တူပါ